မင်္ဂလာပါခင်ဗျာ BBC မြန်မာပိုင်းနောက်ဆုံးအနိုင်ငံတကာသတင်းတွေနဲ့စိတ်ဝင်စားဖွယ်စီစဉ်တွေကိုလည်းမျိုးကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်ထားအောင်ပါခင်ဗျာတရုတ်နိုင်ငံဟာကွန်မြူနစ်နှစ်အုပ်ချုပ်တာနှစ်90မြောက်ထိမ့်မဲ့ပွဲတွေကျင်းပဖို့ပြင်ဆင်နေတဲ့အချိန်မှာပဲဟောင်ကောင်မှာတော့ဒီကေယုန်တွေပေါ်ပေါက်ခဲ့ပါတယ်ရာသီဥတုပြောင်းလဲမှုကြောင့်မဲခေါင်မြေဝကျွန်းပေါ်ဒေသမှာနေကြတဲ့ဗီယက်နမ်နိုင်ငံသားတွေအိုးအိမ်တွေပျက်စီးဆုံးရှုံးခဲ့ပါတယ်ဝါဒနာကိုထူးဆစ်အကောင့်တဲ့ဖော်ရင်လူမှုကွန်ရက်ပေါ်မှာနာမည်ကျော်လာလို့အောင်မြင်တဲ့စီးပွားရေးလုပ်ငန်းရှင်ဖြစ်လာခဲ့တဲ့မုတ်ဖုတ်သမားလေးအကြောင်းကိုလည်းယူဆပါပါခင်ဗျာအစိုးရကိုစန့်ကျင်ဆန္ဒပြလာတာ3လကျော်လာပြီဖြစ်တဲ့ဟောင်ကောင်မှာတော့ဒီသတင်းပတ်ကုန်ပိုင်းကစိုးရတဲ့အကြမ်းဖက်မှုတချို့ပေါ်ပေါက်ခဲ့ပါတယ်ဆန္ဒပြသမားတွေဘက်ကဒက်စီပလင်ဘုံနေနဲ့ပြစ်ပေါက်ခဲ့ကြသလိုရဲတပ်ဖွဲ့ဝင်တွေဘက်ကလည်းမြေယိုဘုံနေရောဘာကြီးစံနေနဲ့ပြစ်ခဲ့ပါတယ်တရုတ်နိုင်ငံမှာကွန်မြူနစ်နှစ်အုပ်ချုပ်တာနှစ်90မြောက်ထိမ့်မဲ့ပွဲတွေကျင်းပဖို့ပြင်ဆင်နေတဲ့အချိန်မှာပဲအခုလိုကြမ်းဖက်မှုတွေပေါ်ပေါက်ခဲ့တာပါ BBC သတင်းတောက်ဂျွန်ဆပ်ဝော့ဟောင်ကောင်ကနေပေးပို့တဲ့သတင်းလွှာကိုတော့ကိုအောင်သွင်းကပြန်ပြောပြမှာပါဟောင်ကောင်ကဆန္ဒပြပွဲတစ်ခုရဲ့မြင်ကွင်းမှာရဲရဲနဲ့ထီကုန်းဖြစ်ခဲ့တဲ့ဒီဆန္ဒပြပွဲကတရုတ်ပြည်မှာနှစ်ဆင်ကျင်းပနေတဲ့ခြေတပွဲကြီးတစ်ခုမတိုင်ခင်နှစ်ရက်လိုမှဖြစ်ခဲ့တာပါအလားတူတရုတ်နိုင်ငံပေကျင်းမြို့မှာလည်းအာဏာရကွန်မြူနစ်ပါတီရဲ့နှစ်90ပြည့်ပွဲတွေအစမ်းလေးကျင့်နေကြပါတယ်ဒီပွဲကနေဟောင်ကောင်နဲ့မကွဲပဲတသားတည်းရှိနေတယ်ဆိုတာအာဏာပိုင်တွေကပြလို့နေကြပါတယ်အနေပတ်တလို့ဟောင်ကောင်ဆန္ဒပြပွဲတွေမှာဝင်ပါနေတဲ့အသက်80နှစ်ချန်ကီလောကတော့အခုလိုပြောပါတယ်ပြီးတော့ဆန္ဒပြပွဲမှာသူ့အသုံးပြုနေတဲ့ပစ္စည်းတွေကိုလည်းပြခဲ့ပါတယ်ဆတ်ဆာဘင်တောင်းကျုံပြည်သူ့ကိုအနှစ်80လုံးလုံးဖိနှိပ်ခဲ့တဲ့အာဏာရပါတီရဲ့နှစ်ပတ်လည်ပွဲကိုကျွန်တော်တို့အောင်ပွဲခံကျင်နေတယ်လို့ခမရထင်နေလားတရုတ်ကွန်မြူနစ်ပါတီကိုထောက်ခံတဲ့ကွန်ရှွေဝိုင်းကတော့တရုတ်ပြည်မကြီးကခီးသွွားတယ်မလားအောင်ဆန္ဒပြသမားတွေက6လနှစ်နေတယ်လို့ဆိုပါတယ်တောင်ရင်လာရေကစီးပွားရေးကဆက်လုပ်လို့ရနေသေးတယ်အရင်ကလောက်တော့မကောင်းတော့ဘူးကျမအမျက်ကတဝက်ပါသွားပြီဒီကနေ့အင်္ဂါနေ့မှာလဲဆန္ဒပြပွဲတွေဆက်လုပ်ဖို့စီစဉ်ထားလို့ဒါကိုဟောင်ကောင်အာဏာပိုင်တွေကမတားဆီးနိုင်ဘူးဖြစ်နေပါတယ် You can still taste မြေယူဘုံကထွက်တဲ့နန့်တွေကအခုထိရှိနေသေးတယ်ဒီဆန္ဒပြပွဲကအာဏာရှင်စနစ်ကိုဆန့်ကျင်ပြီးသူတို့လွတ်လပ်ခွင့်အတွက်ဟောင်ကောင်ကလူတွေလမ်းတွေပေါ်မှာတိုက်ပွဲဝင်နေကြတာပါတစ်ဖက်မှာလည်းတရုတ်ကအနာဂတ်မှာဒီလိုကိစ္စတွေမှာတရားဝင်ဝင်ပါနိုင်မှုစူးစမ်းနေပုံရပါတယ်အထီးကုန်းတွေကညဘက်အထိပါဆက်ဖြစ်နေပါတယ်ဆန္ဒပြသမားတို့ကလက်မလျှော့ဘဲဆက်တိုက်ပွဲဝင်ဖို့ဆုံးဖြတ်ထားကြပါတယ်။ဒါပေမဲ့တချို့ကတော့ဒီဆန္ဒပြပွဲတွေကြောင်းကြံနေသေးတဲ့လွတ်လပ်ခွင့်တွေကိုတရုတ်ဘက်ကလာသိမ်းယူသွားမှာကိုစိုးရိမ်နေကြပါတယ်။ကျွန်တော်အောင်တော်မှာအခုတော့တခြားထိတ်တန့်ရောက်တဲ့တဲ့ကိုဆက်ပြီးရှင်းစားကြရပါဘောခင်ဗျာ။အိန္ဒိယနိုင်ငံရှေ့မြောက်ပိုင်းဥတ္တရပရဒက်ရှ်ပြည်နယ်နဲ့ဘီဟာပြည်နယ်တို့မှာရေကြီးမြေပြိုမှုတွေကြောင့်လူတရာကျော်သေဆုံးခဲ့ပါတယ်။လူရံနဲ့ချီကိုလည်းဘေးလူရကိုပြောင်းရွှေ့ပေးထားပါတယ်။ဒီဖြစ်ရအကြောင်းလက်စင်မီတွေပြတ်တောက်ပြီးကျောင်းတွေပိတ်ထားရသလိုလမ်းတွေမြေထားတန်လန်းတွေလည်းပျက်စီးခဲ့ပါတယ်။ကျမကြီးစောင့်ရှောက်မှုလည်းမရသေးဘူးလို့အရိကအာနာပါနီကပြောပါတယ်။ဖိလစ်ပိုင်နိုင်ငံမှာလူထုညဉ့်ညံ့မှုကိုရှော့ချနိုင်ဖို့အတွက်လောင်မေ2020ခုနှစ်မှာဂျစ်ကားတွေကိုအပြည့်အစုံရုပ်သိမ်းဖို့လုပ်နေတဲ့အစိုးရရဲ့စီစဉ်တွေကိုဂျစ်ကားမောင်းကမာတွေကဆန္ဒပြနေကြပါတယ်။ဒုတိယကမ္ဘာစစ်ကြီးနောက်ပိုင်းအမေရိကန်စစ်တပ်ကနေလက်ဆင့်ကန်ရယူထားတဲ့ဒီဂျစ်ကားတွေကိုအများပြည်သူသုံးသွားလာရေးစနစ်မှာအဓိကထားသုံးကြတာပါ။ဒါပေမဲ့ဒီဘတ်ကားတွေဟာသုံးသိမ့်မတော်ဘူး။တော်တော်ပုံဝင်စင်တဲ့လူလူကျမ်းမာရေးကိုလည်းထိခိုက်နိုင်တယ်လို့ဝေဖန်သူတွေကထောက်ပြကြပါတယ်။အီရန်ရဲ့ကျူးကျော်ရန်စမှုကိုတကမ္ဘာလုံးကပြန်မတုံ့ပြန်မှုဆိုရင်ရေနံစေးတွေမထင်မှတ်လောက်အောင်တက်လာနိုင်တယ်လို့ဆော်ဒီအိမ်ရှိမင်းသားမိုဟာမက်ဘင်ဆယ်မန်ကပြောပါတယ်။ကမ္ဘာအကြီးဆုံးရေနံထုတ်လို့ရနေရာနှစ်ခုကိုပြီးခဲ့တဲ့သတင်းနှစ်ပတ်ကအီရန်ဘက်ကမစင်မချင်းတိုက်ခိုက်ခဲ့တယ်လို့လည်းမင်းသားဆမ်မန်က CBS သတင်းဌာနကိုပြောခဲ့တာပါဒီတိုက်ခိုက်မှုကြောင့်ကမ္ဘာရေနံထုတ်လို့မှု900ခန့်လောက်ထိခိုက်ခဲ့ပြီးရေနံစေးတွေလည်းခုန်တက်ခဲ့ပါတယ်အီရန်တို့ကတော့သူတို့ပါဝင်ပတ်သက်မှုမရှိဘူးလို့ညင်ထားပါတယ် Volkswagen ကားကုမ္ပဏီဟာမိခိုးငွေထုတ်လို့မှုစမ်းသပ်ချက်တွေကိုလိမ်လည်ခဲ့တယ်ဆိုတဲ့ဆွဆွဲမှုတွေနောက်ပိုင်း
ဂျာမနီနိုင်ငံက Volkswagen Diesel ကားပိုင်ရှင်၄သိန်းကျော်ဟာကုမ္ပဏီစီကနေနှစ်နာချေရဖို့အတွက်ကြိုးပမ်းနေကြပါတယ်။ပြီးခဲ့တဲ့၄နှစ်ကထွက်ပေါ်ခဲ့တဲ့ဒီဆွဆွဲမှုတွေနဲ့ပတ်သက်လို့ဂျာမနီနိုင်ငံမှာဒီကနေ့ပထမဆုံးတရားစစ်ဆေးခဲ့ပါတယ်။ Australia နဲ့ American နိုင်ငံတို့မှာတော့ Volkswagen ကုမ္ပဏီဘက်ကဘီလီယံ30ကျော်ပေးလျော်ခဲ့ရပါတယ်ခင်ဗျာ။ဗီယက်နမ်နိုင်ငံဟာရာသီဥတုဒဏ်ကိုအထူးကြိုက်ဆုံးခံစားခဲ့ရတဲ့နိုင်ငံတွေထဲကတနိုင်ငံမှာစိုက်ပျိုးရေးလုပ်ငန်းရဲ့အချက်အကျဖြစ်ပြီးနိုင်ငံလူရေ20ရာခိုင်နှုန်းလောက်နေကြတဲ့မဲခေါင်မြို့ဝကျွန်းပေါ်မှာအခုကိုပဲကြီးကြီးမားမားထိခိုက်နေပါပြီ။ရာသီဥတုဒဏ်ခံစားခဲ့ရတဲ့မဲခေါင်မြို့ဝကျွန်းပေါ်ကသူတွေကို BBC ကတောရောက်တွေ့ဆုံခဲ့ပါတယ်။ကိုသိန်းမြတ်ကပြန်ပြောပြပေးမှာပါ။ရာသီဥတုပြောင်းလဲမှုဒဏ်ကြောင့်ငွေရင်ဗန်လန်းဟာဘွေဆုံးရှုံးနေရပါတယ်။သူ့လိုပဲမဲခေါင်မြို့ဝကျွန်းပေါ်ဒေသကတခြားမိသားစုတွေဟာအချင်းနေဆိုးကြုံနေရပါတယ်။ဟောဒီမောတော့ရမ်းငူရောရမ်းငူညာကကချဲကတော့ကျွန်တော်တို့အိမ်ပြိုသွားပြီးကြတဲ့ကတညမှာကောင်းကောင်းမအိပ်ရဘူး။ကျွန်တော်တို့အဝေးကိုရွှေ့ရမယ်ထင်တယ်။ညကန်းပြီးမှနေရတာကကြောက်စရာကောင်းလာပြီ။အဲ့ကန်းဆောင်ကူချာတော့အိမ်နေပြိုတာမဟုတ်ပါဘူး။အလုတ်ကင်လည်းပျက်စီးတာပါပဲ။ဆိုင်ပေါ်ရေလုပ်ငန်းရဲ့အချက်အချာဖြစ်တဲ့မြဝကျွန်းပေါ်မှာပင်လယ်ရေတက်လာပြီးလေကွက်ထဲစားငင်ရေတွေဝင်ကုန်ပါတယ်။တောင်းနဲ့ကြီးတဲ့လူတွေဟာဟိုချီမင်းမြို့လိုနေရာတွေကိုရွှေ့ပြောင်းကုန်ပါတယ်။နှမ်းကြီးကတော့ဆောင်းခေါင်းမိုင်းဘယ်လိုယူရလဲ။လာမင်းကုန်းတော့ကောစာတီမှာနှစ်ပေါင်းများစွာပြပြရှင်းရှင်းနေလာခဲ့တာပါဗျာ။တတလုံးဆိုင်ပေါ်ရေလှုပ်လာတာပါ။နာကြီးပေါ်တော့ဆမ်မန်နော်ဘီဖန်ဆန်ငံကြီးတွေဝင်တော့မြေတွေကခြင်တက်များပြီးပြက်ကုန်ပါတယ်ဒီနံနေပြက်စီးကုန်ပါတယ်ရုံးဖြစ်နေငွေပွဲဆောင်နေနော်ညင်ဖန်ညင်မန်ဒါကြောင့်လည်းမြုပ်တက်ပြီးမော်တော်ဆိုင်ကယ်ရေးဆေးစီလိုက်အလုပ်ပြောင်းလို့ပါတာပါဟင်တာရရုံးဆောင်ဖော်ရမင်းကြီးနန်တိုင်းလာဘန်ငံရွှေဆဲနေအစိုးရကကူညီဖို့ကြိုးစားပါတယ်ဘိုးအိမ်ရွှေ့ပြောင်းရတဲ့အသူတွေကိုထောက်ပံ့ကြေးစီစဉ်ပေးပါတယ်မြေကမ်းနားမှာလည်းတာဒမန်တွေစောက်ပါတယ်သိပ္ပံပညာရှင်တွေကတော့မြဝကျွန်းမော်ဒေတာရဲ့ဂေဟစနစ်ပြောင်းလဲသွားမှာကိုစိတ်ပူကြပါတယ်။ဒီတော့ဘယ်လိုလုပ်ကြမလဲ We believe that youth are the drive လူငယ်တွေဟာအပြောင်းအလဲကိုဖန်တီးနိုင်မဲ့အင်အားရှိတဲ့သူတွေလို့ထင်ပါတယ်။သူတို့မမှန်ကန်ကန်တွေးခေါ်နိုင်ဖို့လိုအပ်ပါတယ်။အသက်20နှစ်အရွယ်ပဲရှိသေးတဲ့ကျောင်းသူလင်းဟာမဲခေါင်ကြီးမုံဆိုတဲ့ workshop တစ်ခုလုပ်ထားပါတယ်။ကျောင်းသူကျောင်းသားတွေကသဘာဝပတ်ဝန်းကျင်အကြောင်းနဲ့ video ရိုက်ကူးပုံတွေကိုလေ့လာကြပါတယ်။ဒီလိုလေ့လာကြဒီဒေတာကအဖြစ်အပျက်တွေကိုပြောပြကြရင်ပြည်တွင်းပြည်ပကလူတွေပို့ပြီးတော့အာယုံစိုက်လာကြလိမ့်မယ်လို့သူတို့ယူဆထားပါတယ် This is such a big problem အပြောင်းလဲတစ်ခုဖြစ်လာအောင်လုပ်နိုင်မယ်လို့ထင်သလား Yeah Think starts ဟုတ်ကဲ့ထင်ပါတယ်ဒီလိုပဲအသေးလေးတွေကစလုပ်ရတာပါပဲတစ်ချိန်တည်းမှာပဲဂေဟစနစ်ကြီးတစ်ခုလုံးပြောင်းလဲနိုင်ဖို့အစိုးရပိုင်းကပူးပေါင်းဆောင်ရွက်ဖို့လည်းလိုအပ်ပါတယ်ဗီယက်နမ်ဖြစ်နေတာတွေကတခြားနဲ့မတူတမူထူပါတယ်2050ခုနှစ်မှာရာသီဥတုဒဏ်ကြောင့်ပြည်ရင်းရွှေပြောင်းလောက်ကြမဲ့လူဦးရေဟာကမ္ဘာပေါ်မှာတန်ပေါင်း140လောက်အထိရှိလာလိမ့်မယ်လို့ကမ္ဘာဘဏ်ကတော့ခန့်မှန်းထားပါတယ်။ကျွန်တော်မောင်သိမ့်မြတ်ပါ။ဆနာဆူရဝါလာဟာတက္ကသိုလ်မှတက်ခင်ကျောင်းတက်နှစ်နားတဲ့ချိန်မှာဂိတ်မုတ်ဖိုတာကိုလေ့လာခဲ့ပါတယ်။သူ့ရဲ့စိတ်ကူးနဲ့ဖန်တီးပြီးပုံပေါ်ထားတဲ့ဂိတ်မုတ်တွေကိုလည်း Instagram ပေါ်မှာတင်လို့ရှိပါတယ်။လေးနေကြမှာတော့သူ့ Instagram ပေါ်မှာ follower 3000ကျော်ရှိပြီးတော့သူ့ရဲ့ game mode ဖုတ်တဲ့စီးပွားရေးကလည်းအတော့ကိုအောင်မြင်ခဲ့ပါတယ်။သူဘလို့ဖြစ်ပြီးလူမှုကွန်ရက်ပေါ်မှာအောင်မြင်သူတူဖြစ်လာတယ်လဲဆိုတာကို user ကြည့်ကြရအောင်ပါ။မယ့်ရီအောင်ကပြန်ပြောပြမှာပါ။ People say ကျမမုန်းလို့တဲ့ video တွေကိုကြည့်ရတာပြောစရာကောင်းတယ်လို့လူတွေကလာလာပြောကြတယ်။After college I did it college ပြီးတော့တက္ကသိုလ်ဆက်မတက်သေးပဲဂျာမားတစ်နှစ်စောင့်လိုက်တယ်ပြီးတော့မုန်းဖုတ်တာကိုစလုပ်တယ်အာရှကမင်းကလေးဆိုရင်သူတို့မိဘတွေကဆရာဝန်စေးဆိုင်တွေမှာပဲအလုပ်လုပ်ဖို့အားပေးကြမယ်လို့လူတွေကထင်ကြမယ်ဒါပေမဲ့ကျမမိသားစုကမုန်းလို့တာကိုအစပိုင်းကတည်းကအများကြီးအားပေးခဲ့တာ This is my ဒါကမုန်းပေါ်မှာ cream တင်တာဘယ်မုန်းပေါ်မဆိုဒါကိုတင်လို့ရတယ်အခုကျမ biscuit တွေပေါ်မှာတင်မယ်အပြင်မှာအလုပ်တစ်ခုခုလုပ်ဖို့ကြိုးစားခဲ့ပေမယ့်ကျမနဲ့အဆင်မပြေဘူးဆိုတာသိခဲ့ရတယ်။ကျမလုပ်လို့ကြိုက်တာဆို share လိုက်တယ်။ကျမ share တာကိုလူတွေကလည်းသဘောကျတော့အဲ့ဒါဆက်ပြီးလုပ်ဖြစ်သွားတာပါ။ Cream နဲ့ကိုဒီလိုနှက်လိုက်မယ်နော်။ဟုတ်တယ်။
တအားနှစ်ပစ်လိုက်တာကို And then cream နဲ့တင်တာနည်းနည်းများသွားတယ်သူကဟင်းချက်တာကိုစွဲနေတာကျမကတော့မုန်းလို့တဲ့နေရာမှာပေါ့ I used to bake just for fun. Say pizi mu gu shor de anine ne mong gu apyo sa lut khe da ba. Mi ta su sa chin ne poun san sa lut pi pi, tu ro gu sa yang ma le. Sana ha tu mou lut da re gu Instagram page khu lut pi sa tin khe ba de. I started to build my Instagram but it was just putting things up for fun. Instagram page တခုကိုထောင်ခဲ့ပါတယ်။ကျွန်မကြိုက်တဲ့ပုံတွေကိုရိုက်ပြီးရွေးတင်တဲ့အတွက်ပျော်ဖို့ကောင်းတဲ့ဟာတွေကိုပဲရွေးတင်ဖြစ်ပါတယ်။ order တွေလက်ခံလားလို့တယောက်ကကျွန်မကို message ပို့မေးပါတယ်။အမေစီပြင်းစင်သွားပြီးကျွန်မ order လက်ခံရမလားလို့သွားမေးလိုက်တယ်။ကျွန်မပြောချင်တာကဒါလုတ်ဖြစ်တာမတော်တဆလုတ်ဖြစ်တာပါ။မုန့်တွေလုတ်ရောင်းဖို့အစီအစဉ်မရှိခဲ့ဘူး။ဒါပေမဲ့လူတွေကလုတ်ရောင်းဖို့ပြောလာတော့လုတ်ဖြစ်သွားတာပါ။The baking industry can be competitive on Instagram because the Instagram ပေါ်မှာမုန့်လုတ်ရောင်းတဲ့လုပ်ငန်းကအပြန်အဆိုင်ဖြစ်လာနိုင်တယ်။လူတွေနဲ့အဆက်မပြတ်အောင်မုန့်လုတ်တာတွေမပြတ်တင်နေမှ I've done orders where ဒီနေရာကနေတပတ်ထောင်ထဲချီတဲ့မုန့် order တွေလက်ခံပြီးလုပ်နေတာပါ။ဒီမှာအလုပ်လုပ်ရတဲ့နေ့တွေဆိုမနေ့အိယာကထပြီးတော့တနေ့ကုန်လိုလိုတောက်လျှောက်မတ်တက်ရက်နေရတာ။အထက်တန်းပြီးတော့ college ကိုသွားတယ်။ကျမကဖန်တီးတာတွေလုပ်ချင်နေတဲ့သူဆိုတော့အဲ့ဒီမှာအင်္ဂလိပ်စာ၊စိတ်ပညာ၊အနုပညာနဲ့ graphics ကိုလေ့လာခဲ့တယ်။ဒါပေမဲ့မုန့်လုတ်တဲ့သင်တန်းကိုတက်ဖြစ်သွားတယ်။အဲ့ဒီမှာသင်ရတဲ့မုန့်လုတ်နည်းက pastry, scones, quiche လို့မုန့်တွေကြီးပဲ။အခုကျမလုပ်နေတာမျိုးတော့မဟုတ်ဘူး။တက္ကသိုလ်မတက်ခင်ဂျားနှစ်မှာအနုပညာကျောင်းကိုသွားပြီးမုန့်လုတ်တာကိုစလုပ်ဖြစ်ခဲ့တယ်။အဲ့ဒီမှာလုပ်ရင်းနဲ့ဝါသနာတစ်ခုထက်ပိုလာတယ်။ဒါကြောင့်တကယ်ဆိုလဲအခုကျမအနုပညာလုပ်ငန်းတွေရောက်နေတာပဲလေ။အခုလို BBC ရဲ့ရုပ်သံစီစဉ်တွေကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။